ဗတ်တထေကြီးအီလွန်မတ်စ်ကဒေါ်နယ်ထရန့်နဲ့တူမဲဆွယ်စီရင်ပွဲမှာပါဝင်လာတယ်လို့သိရပါတယ်။ဒေါ်နယ်ထရန့်လှုပ်ကြံခံရတဲ့မြို့မှာပဲပြန်လည်ပြီးတော့မဲဆွယ်တာဖြစ်ပါတယ်။ Republican သမ္မတလောက်ဒေါ်နယ်ထရန့်ဟာသူလှုပ်ကြံခံရလို့နီးပါးဖြစ်ခဲ့တဲ့ပင်ဆယ်လေးနီးယားပြည်နယ်ဘက်တလာမြို့ကိုတကြောပြန်ပြန်လည်ရောက်ရှိလာပါတယ်။အော်တိုဘား9ရက်နေ့မဲဆွယ်မိန်ကွန်းပြောရမှာကမ္ဘာအချမ်းသာဆုံးပုဂ္ဂိုလ် Tesla CEO Elon Musk ပါစင်ပေါ်တက်ခဲ့ပါတယ်။ Elon Musk ဟာ Donald Trump ကိုထောက်ခံကြောင်းတည်လင်းပြောထားတဲ့သူဖြစ်ပါတယ်။အရင်တုန်းကတော့ Elon Musk ဟာ Trump ကိုပြစ်ပြစ်ခတ်ခတ်ဝေဖန်ထားပြီးအခုမှဘာကြောင့်ပြောင်းလဲထောက်ခံသွားလဲဆိုတော့မပြောတတ်ပါဘူး။ Trump ဟာဇူလိုင်13ရက်နေ့ကသူမိန်ကွန်းပြောနေတဲ့နေရွက်ကိုကြေရှက်ထိသွားတဲ့အကြောင်းပြန်ပြောပြပါတယ်။မိန်ကွန်းတစ်ဝက်ကြိုးချိန်မှာ Elon Musk ကစင်ပေါ်တက်လာခဲ့ပြီးစင်ပေါ်မှာခွန်ပေါက်လက်သီးလက်မောင်းတန်းကျွေးကြော်ခဲ့ပါတယ်။လောက်ကျန်တဲ့ဘေးကနေ Trump လွတ်မြောက်ခဲ့ပြီးကြတဲ့က Elon Musk ဟာ Trump ကိုထောက်ခံကြောင်းကြေညာခဲ့ပါတယ်။ဒါပေမဲ့ကိုယ်တိုင်မဲဆွဲပေးတာကတော့အခုဒီချိန်ဟာပထမဆုံးအချိန်ဖြစ်ပါတယ်။ပြစ်ခတ်ခံရတဲ့အချိန်ထိုးနှက်ခံရတဲ့အချိန်မှာဘလို့တုံ့ပြန်လဲဆိုတာလူတယောက်ရဲ့ဇယိုက်လက္ခဏာပေါ်မှာစစ်မှန်တဲ့စမ်းသပ်မှုပါလို့ဒေါ်နယ်ထရန့်ကပြောပါတယ်။ Elon Musk ကလည်းအဲ့ဒီလိုအချိန်မှာချက်ချင်းလိုကိုလက်တုံ့ပြန်ပြီးတော့ကြောက်ရွံ့မှုရှိတဲ့ထရန့်ကိုလေးစားတယ်လို့ပြောနေပါတယ်။တနက်ပြစ်ခတ်မှုဖြစ်ပွားချိန်ညနေ 6:17 မိနစ်တိတိမှာခိတညင်တပ်ပေးမှုထရန့်ကတောင်းဆိုခဲ့ပြီးပြစ်ခတ်မှုကြောင့်တေဆုံးသွားသူနဲ့ဒဏ်ရာသူ၂ယောက်ကိုလည်းထရန့်ကလေးပြုတ်ခဲ့ပါတယ်။အတွင်းထဲကရန်သူနဲ့ရင်ဆိုင်နေရတယ်လို့ Trump ကအထောက်ထားမပြပဲရိတ်ဖန်တန်ဖန်ပြောသွားခဲ့ပါတယ်။သူပြောခဲ့တဲ့အတွင်းထဲကရန်သူဆိုတာ Republican တွေထဲကပဲသူ့ကိုမကျင်နဲ့တူဖြစ်နိုင်တယ်လို့ကောက်ချက်ချလို့ရပါတယ်။လောလောဆယ်မှာတော့ American ထူးထောင်ရန်ရေးတွေက Trump ရဲ့လုံခြုံရေးကိုတိုးမြင့်ထားပါတယ်။ Pennsylvania ပြည်နယ်ဟာ Donald Trump နဲ့ Democratic သမ္မတလောက် Kamala Harris တို့ထောက်ခံမှုမကွာတဲ့ဘယ်ပဲမဆိုရင်းသွားနိုင်တဲ့ရွေးကောက်ပွဲကိုအဆုံးဖြတ်ပေးနိုင်တဲ့ပြည်နယ်တစ်ခုဖြစ်ပြီးအရေးပါတဲ့ပြည်နယ်တစ်ခုဖြစ်ပါတယ်။လောလောဆယ်စစ်တမ်းအရ Democrat ကကမလာဟာရီကထရန့်ထက်နှာတစ်ဖြားတာနေတယ်လို့သိရပါတယ်။